ငါချင်းများအားလုံးမင်္ဂလာပါဗျာမြန်မာတရုတ်တိုင်းဟင်းချက်နေပေါင်းများစွာမျှဝေပေးနေတော့ YouTube Channel လေးနဲ့ပြန်လည်ကြိုဆိုပေးနိုင်ကြလို့ဒီနေ့မှာတော့ငါရှင့်မီးဘောနော်အိမ်မှာတင်းနေတဲ့ပတ်စာလုပ်လို့ရတယ်ဒီအနေနဲ့ YouTube ဆိုတဲ့အချိန်ပြေတော့ပြန်လည်ကြိုဆိုလိုက်လဲချက်စာလို့ရမယ်အရှင်းမီးကို Channel ကြီးကိုကျွန်တော်ပြန်လည်မျှဝေပေးမှာဘောနော်ဆိုင်ရှင်လို့ဒီအင်္ဂလိပ်ကူရရှင်နေရှင်မီးကို Channel ကြီးပါတင်းနေချင်းလို့ရန်ရဘူဆိုလို့အိမ်မှာလိုက်လည်ချက်စာကြည့်တဲ့အဆင်ပြေရပေါ့နော်တကယ်ချင်းတို့ယူကျွန်တော်ချက်ပြုတ်တဲ့အပိုင်းပြင်စင်မှာပေါ့နော်ငရှင်ကိုကျွန်တော်တို့ Firefox တော့ member တူကြရရှိလို့ခင်ဗျာဒီတော့ကျွန်တော်တို့ရှာလကာရေပေါ့နော်ဒီကရှာလကာရေအနေငယ်ပေါ့နော်ရှာလကာရေနည်းငယ်ထဲမှာအကျွဲတွေပြောင်းအောင်ပေါ့နော်ရှာလကာရေမရှိလည်းပြောင်းနေပို့စီလို့ရပါတယ်တကယ်ကြီးလို့ကျွဲတွေသူချလို့ပြောင်းအောင်စီးပါတကယ်ကြီးလို့ညီမရှိရအညီရပေါ့နော်ကျွဲများရပေါ့နော်ပြီးတော့ကျွန်တော်တို့လက်တလုံးလောက်ပေါ့နော်အတုံးလေးညီညီလေးတုံးထားပြီးပါတကယ်ကြီးလို့ကျွန်တော်ဗီဒီယိုမှာပြထားတဲ့အချိန်ပဲဆုံးလေးညီလေးတုံးပါရင်တော့မရှင်းပေးပြကျွတ်လို့ရပေါ့နော်ပြီးရှုပဲပြီးကျင်းနေပြီးဒီဒီစင်းလို့ပေါ့နော်ပြီးတော့ချက်တော်လေးဦးနေပန်းမယ်ပေါ့နော်ကျွန်တော်ပြထားတဲ့အချိန်ပဲပြနေတာတုံးလေးပေါ့နော်အရှင်ဗီဒီယိုလေးပြီးပြထားပါတကယ်ကြီးလို့ဟုတ်ပါတယ်မဟုတ်ရောငါချင်းကိုစီထဲမှာထည့်ကုန်ပေါ့နော်ငါအရှင်းချက်လိုက်ရပါတယ်ကျွန်တော်ပို့ပြီးတော့ဒီနေ့ပြောင်းအောင်ပေါ့နော်ကျွန်တော်တော့ဟိုစီပူးလေးထဲမှာရင်ကျော်လိုက်ပါတယ်ကျွန်တော်ဟိုချက်မဲ့ဦးထဲမှာခဏစီပူးလေးထိုးလိုက်လည်းရပါတယ်ကျွန်တော်နှစ်ပူးလေးဆိုတော့ဆယ်လိုက်ပါတယ်ကျွန်တော်ပြီးနေတော့ပယ်ပြားလေးပေါ့နော်အရှင်းဆယ်ပြီးရတယ်ပယ်ပြားလေးကိုကျွန်တော်တို့ IP ထဲမှာအသာလေးစော်ထားပြီးပါတယ်ကျွန်တော်ကျွန်တော်ပယ်ပြားကတော့နည်းနည်းလေးကြောင်ကြောင်ပြီးပါတယ်ကျွန်တော်ကျော်ပြီးတော့ကြည့်ကြည့်လေးဆိုလဲဆင်ပြေးရတယ်ကျွန်တော်တို့မကြည့်လိုက်ရအောင်ပါတော့ကျွန်တော်တို့ကိုကြောက်တော့လို့ပါတကယ်ကြည့်လို့ဆယ်ရာလေးကျက်တော့မယ်အကြောင်းလေးကြည့်တဲ့နေသားလေးကြောက်ရအောင်ဆီးခါလေးနဲ့ဆယ်ပြီးတော့ဒီနေရာတွင်ဆီးဆစ်ခါလေးပါတကယ်ကြည့်လို့ဒီတော့ကျွန်တော်တို့ချက်မဲ့ဖိုင်အောင်သွားမယ်ပေါ့နော်ဒေဝဒေဝစီနီညင်းငယ်ပေါ့နော်စီနီကတော့ကျွန်တော်ငေးဥပြီးပေါ့နော်စီနဲ့ပြန်ပြီးအလီအောင်ချက်ထားတဲ့စီပါကျွန်တော်နောက်မှစီနီချက်နေလို့ဆက်နေပြီးတော့မင်းငယ်ကြီးတို့စီနီတွေကိုကျွန်တော်ချင်းပြတ်တော်သူလေးဖြဲ့ပြီးတော့ကျွန်တော်ပြီးတော့ဒီတက်ပြီးပေါ့နော်ဒီတက်ပြီးရတယ်ကျွန်တော်တို့ပြီးရလေးခုနပြင်လိုက်ရဟာလေးကိုအကုန်လုံးထည့်လိုက်ပါတယ်တကယ်ကြီးတို့ပြီးရတယ်ကျွန်တော်တို့ခုနကြော်ထားတဲ့အတာနှစ်ရှင်းသားလေးကိုထည့်လိုက်ပါတယ်တကယ်ကြီးတို့ကျွန်တော်နောက်ဟိုပတ်တူပန်လေးကိုဒါလေးမှုရေးထားတာတကယ်ကြီးလို့ဒီလိုကျွန်တော်ဒီနည်းငယ်ထဲပေါ့နော်ကျွန်တော်ဒါတော့ပြုတ်ရီစတော့ရီသုံးထားပါတယ်တကယ်ကြီးလို့ယူရီထဲလည်းရပါတယ်ကျွန်တော်ဒီဇုံခွက်နဲ့နှစ်ခွက်လောက်ထည့်ပါတယ်တကယ်ကြီးလို့အိမ်မှာဆိုရင်တော့ဘိုးပခံလုံးနဲ့နှလုံးစာလောက်ဆိုသုံးလုံးစာလောက်ဆိုရပါတယ်တကယ်ကြီးလို့ကျွန်တော်ရေလက်ထည့်ပြီးပါပြီအောက်ကမီလီလက်ထည့်ထားမယ်ပြီးတော့ကျွန်တော်အချုံငန်းထည့်ပါတော့နော်ဖြူစီပြီးချုံမုံစက်သားမုံနဲ့ငယ်ပြီးတော့တချာပြီးတော့ပစုံနဲ့နံပြာရေးပြီးတော့ရှောက်ချင်ရေးပါတော့ ECD ရှောက်ရေးသုံးပါတယ်ငယ်ချင်းတို့ရေကျွန်တော်ကဝင်ရောက်လာလေးထည့်ပြီးမှုထားပြီးပါတယ်ငယ်ချင်းတို့ရေဆင်းငန်းဆက်လေးပါငယ်ချင်းတို့ရေအရန်ကိုစားကောင်းပါတယ်ခကွင်းလေးတွေ့ပါတယ်ငယ်ချင်းတို့ရေဒီနေ့ကျွန်တော်တို့အခုကွန်ဆွဲမယ်ပေါ့နော်ကွန်ဆွဲဖို့အတွက်မွေးကော်မုံလေးကိုခွက်လေးထဲမှာနည်းနည်းရေလေးနည်းနည်းဖြောထားပြီးပါတယ်ငယ်ချင်းတို့ဒါလေးလည်းချက်လာပြီးနည်းနည်းနဲ့စူလာပြီးဆိုတော့ကျွန်တော်တို့လူချင်းနဲ့အနေထားလေးကြောင်းနေတော့ကွန်ဆွဲမယ်ပေါ့နော်နောက်ကနေအတင်းဖြောထားတဲ့ကော်ရီလေးပေါ့နော်ကော်ရီလေးကိုဇုံခွက်လေးထဲကဒါလေးထည့်ပြီးတော့ဝင်ရနည်းနည်းလေးဒါလေးဖြည်းဖြည်းလေးပူပူဖြူထားပြီးပါတယ်ငယ်ချင်းတို့ဖြန့်ချပြီးပါနော်အောက်ထဲကိုအိုရယ်ပေါ့နော်အလူချမ်းရှူပြီးလာပြီးဆိုတာနဲ့တကယ်ကြီးတို့မီလီကိုပုံမှန်လေးပဲထားအနားလေးမူလာပြီးပါတယ်ငယ်ချင်းတို့ဘလူးရှင်နဲ့တိုင်းရခုကြောင့်ဝါးပြီးနေလေးလေးရေးလေးလေးပြလာပြီးတော့စားမယ်မီယိုပေါ့နော်မီယိုလို့ကျွန်တော်တို့မီလီနဲ့နဲ့ခင်ထားတယ်ပြီးတော့သောက်ပက်လေးထဲမှာနည်းငယ်ထည့်ထားတယ်ပေါ့နော်အဲ့ဒါတော့မပြတော့ဘူးတကယ်ကြီးတို့ကျွန်တော်ချိန်နေရလို့ကတော်မှန်ပါတယ်ပေါ့နော်တော့ပြီးတော့ရေကို
တော့မျိုးမျိုးဟုတ်ထားတဲ့ထောက်ပတ်ထည်မျိုးမျိုးဟုတ်ထားတဲ့ကိုဟိုအရေးလေးပဲချက်တိုင်းရေးလေးပြန်ပေးပြီးတော့ပေါ်ပြင်ဆင်ရနေငယ်အောင်တဲ့ဒီတော့ခုနကျွန်တော် ready ကြော်ထားတဲ့ဒါတော့ပယ်ပြားလေးပေါ့နော်ပယ်ပြားလေးအပေါ်ရန်သားလေးဖြူရဲလုံးဝမရပါဘူးပေါ့တကယ်ကျွန်တော်ဒီအရန်ကိုလွယ်ကူရွေးရှင်ပြီးစားလို့လည်းအရန်ကောင်းပါတယ်တကယ်ကျွန်တော်ဒီပြန်နဲ့မီးလေးရတယ်မီးနဲ့ငင်းဖြစ်သမင်းနဲ့စားလိုက်ရင်လည်းကောင်းပါတယ်တကယ်ကျွန်တော်ဒီဗီဒီယိုလေးချက်နေတဲ့နော် like and subscribe လေးနှိပ်ပြီးတော့တကယ်ကျွန်တော်ဒီဗီဒီယိုတစ်တည်းနဲ့တည်အောင်ခေါင်းလုံးဒီပုံမှာမေးပါနဲ့တကယ်ကျွန်တော်ဒီ